မင်္ဂလာပါရှင်။ဩဂတ်စတာ14ရက်နေ့လည်3နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမယ်။ကျွန်မတော့ဖူအီအီနွယ်ပါ။ KNL နဲ့အာနာသိန်းစစ်ကောင်စီတပ်တို့တထုံခရိုင်အတွင်ပစ်ခတ်မှုမှာစစ်ကောင်စီဘက်ကတဦးသေဆုံးတဦးဒဏ်ရာရရှိခဲ့တယ်လို့ KNU သတင်းနဲ့ပြန်ကြားရေးကထုတ်ပြန်လိုက်ပါတယ်။ NUG ကိုထောက်ခံကြောင်း Signature Campaign လို့စင်တူရုံးမှတက်ထောက်ခံသူတွေရဲ့ Signature Campaign ပေါ်ပေါက်နေပါတယ်။အဲ့ဒီသတင်းတွေအပါအဝင်နောက်ဆုံးရသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ထမောင်းဆုံးသတင်းတပုတ်အနေနဲ့ကရင်မျိုးသားလွမြောက်ရေးတက်မတော် KNL တက်မဟာတက်လက်အောက်ခံတက်တွင်နဲ့အာနာသိန်းစစ်အုပ်စုတက်တွေပြစ်ခတ်မှုဖြစ်ပွားခဲ့ပြီးစစ်အုပ်စုဘက်ကတဦးသေဆုံးတဦးဒဏ်ရာရရှိခဲ့တယ်လို့ KNU သတင်းနဲ့ပြန်ကြားရေးကထုတ်ပြန်လိုက်ပါတယ်။ KNU တက်မဟာတက်တထုံခရိုင်ဖအံမြို့နယ်တကောင်မိုးကျင်းနယ်အုပ်စုမဲလန်ရွာအနီးမှာ KNL တရင်တက်လက်အောက်ခံတက်တွင်နဲ့အာနာသိန်းစစ်ကောင်စီခမရ238တို့ဩဂတ်စလ13ရက်မနက်9နာရီခွဲလောက်ကပြစ်ခတ်မှုဖြစ်ပွားခဲ့ရမှာစစ်ကောင်စီဘက်ကတဦးသေဆုံးတဦးဒဏ်ရာရရှိခဲ့ပြီး KNL ဘက်ကထိခိုက်မှုမရှိခဲ့ဘူးလို့ဆိုပါတယ်။အာနာသိန်းစစ်ကောင်စီလက်အောက်ခံတပ်တွေက KNL တရင်တက်လှုပ်ရှားရဒေသတွေကိုကျူးကျော်နေရာယူလာတာကြောင့်ပြစ်ခတ်မှုဖြစ်ပွားခဲ့တာလို့ KNU ကထုတ်ပြန်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့လာမယ့်စက်တင်ဘာလလယ်မှာကျင်းပမယ့်ကမ္ဘာကုလသမဂ္ဂအထွေထွေညီလာခံမှာမြန်မာနိုင်ငံကိုယ်စားပြုခွင့်ရရှိရေးအစိုးရတရက်နဲ့အမြဲတမ်းကိုယ်စားလှယ်အဖွဲ့တစ်ဖွဲ့ကိုရွေးချယ်မှာဖြစ်ပါတယ်။အဲ့ဒီအစည်းအဝေးနဲ့ပတ်သက်လို့လူလူဟာ NUG ကိုထောက်ခံကြောင်းနဲ့မြန်မာနိုင်ငံကိုယ်စားပြုခွင့်ရရှိဖို့ Credential Challenge Campaign တွေဖြစ်တဲ့မြေပြင်လှုပ်ရှားမှုတွေ online လှုပ်ရှားမှုတွေကိုလှုပ်ဆောင်နေကြပါတယ်။ဒီမနက်မှာတော့ NUG ကိုထောက်ခံတဲ့ Signature Petition Campaign ဤသူတက်မတော်ထောက်ခံသူတွေဘက်က NUG ကိုကန့်ကွက်တဲ့signature petition campaign တခုကိုပါစင်တူရိုးမားပြုတ်လောက်လာတာကိုတွေ့ရပါတယ်။အဲ့ဒီတက်ထောက်ခံသူတွေရဲ့ signature petition campaign မှာတော့စက္ကန့်နဲ့အမျှလက်မှတ်ရေးထိုးသူတွေရဲ့အကောင့်တွေဘယ်အကောင့်နဲ့လက်မှတ်ရေးထိုးသွားတယ်ဆိုတာကိုပါတွေ့မြင်နေရပါတယ်။အဲ့ဒီတက်ထောက်ခံသူတွေရဲ့ campaign ကိုတော့ Facebook ကတက်ချစ်သူတွေရဲ့လျှို့ဝှက် group တခုဖြစ်တဲ့ We Love မြန်မာဆိုတဲ့ group မှာလက်မှတ်ရေးထိုးဖို့လိုက်လံစီရင်နေကြတာဖြစ်ပါတယ်။မြစ်စမသတင်းအမှားတိုက်ဖျက်ရေးအစီအစဉ်ကနေအများပြည်သူတွေအနေနဲ့signature petition မလုပ်ခင်အကြောင်းအရာအချက်လက်တွေကိုတေချာစစ်စစ်ပြီးမှပြုလုပ်တင်ကြောင်းအသိပေးကြပါတယ်။စကိုင်းတိုင်းဒေသကြီးရင်းမပင်ခိုင်ကဏီမြို့နယ်မူထောကျေးရွာမှာစစ်ကောင်စီတပ်သားတွေဝင်ရောက်မှွေနှောက်ပြီးဒေသခံပြည်သူအသက်40အရွယ်မျိုးသားတဦးကိုရိုက်နှက်မှုဒီနေ့ဩဂတ်စလ14ရက်မှာဖြစ်ပွားခဲ့ပါတယ်။ဒီနေ့မနက်ပိုင်းကအသက်40ဝန်းကျင်အရွယ်ရှိအမျိုးသားတဦးကိုမူထောရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကဖမ်းဆီးရိုက်နှက်စစ်ဆေးခဲ့ရမှာဥကောင်လက်နဲ့ရင်ဘတ်မှာဒဏ်ရာတွေရရှိခဲ့တယ်လို့သိရပါဗျ။အဲ့ဒီရွာမှာဆိုင်ကယ်၅စီးကိုယူဆောင်သွားခဲ့ကြပြီးနေအိမ်ကအဲကွန်းတစ်လုံးကိုလည်းဖျက်ဆီးသွားခဲ့တယ်လို့စုံစမ်းသိရှိရပါတယ်ဆိုပြီးဒေသခံသတင်းရင်းမြစ်တစ်ခုကဆိုပါတယ်အကြမ်းဖက်စစ်ကောင်စီတပ်သားတွေကလူဦးရေ2000ဝန်းကျင်ရှိတဲ့မူထရော့ရွာမှာတက်ဆွဲခြင်းကြေးရွာကနွားတကောင်ကိုတတ်ဖြတ်စားတောက်ပြီးပိုတဲ့အသားတွေကိုပြန်လည်ရောင်းချခြင်းတွေပြုလုပ်သွားတယ်လို့ဒေသခံကဆိုပါတယ်။ကဏီမြို့အထက်ကကျောင်းနဲ့မူထရော့ရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေကကဏီချောင်းမလန်အတိုင်းချောင်းမရွာဘက်ကိုရွေလျားပြီးတော့ကဏီအမကသုံးမူလွန်ကျောင်းမှာစစ်ကောင်စီတပ်အချို့ရှိနေစေဖြစ်တယ်လို့လည်းသိရပါတယ်။ကျွန်တော်တို့ကဏီနယ်ကတိုက်ပွဲတွေဇက်တိုက်ဖြစ်နေတာဆိုတော့သူတို့ကတွေ့တဲ့ရွာမှာတက်ဆွဲတာပဲလို့စစ်ကောင်စီတပ်တွေကဏီနယ်အတွင်းကြေးရွာတွေမှာတက်ဆွဲကြပုံကိုဒေသခံကပြောပါတယ်။အနာသိမ့်မိချိန်ကနေလက်ရှိချိန်အထိအကျန်းဖက်စစ်ကောင်စီကိုနိုင်ငံတော်လက်နက်ကင်တော်လှန်ရာမှာစကိုင်းတိုင်းအတွင်းလက်နက်ကင်တိုက်ပွဲနဲ့ပဏိပခဖြစ်စဉ်ပေါင်း62ခုဖြစ်ပွားခဲ့တယ်လို့မြို့သားညွေရေးဆိုရာကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်ချက်အရသိရပါဗျ။အဲ့ဒီတိုက်ပွဲတွေအတွင်းစစ်ကောင်စီဘက်က202ဦးသေဆုံးပြီးတော့ပြည်သူဘက်က20ဦးကြဆုံးခဲ့တယ်လို့လည်းထုတ်ပြန်ချက်မှာပါရှိပါဗျ။နိုင်ငံတကာဘက်မှာတော့ထိုင်းနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားမှုမြင့်တက်တာနဲ့အစိုးရရဲ့ကပ်ဘေးအပေါ်ကိုက်တွယ်ဖြည့်ရှင်းပုံပေါ်မကျဉ်တတ်တဲ့ဒေါသအဆိုင်ခဲတွေကြောင့်အခုသတင်းပတ်အတွင်းမှာ3ချိန်မြောက်အဖြစ်တောက်ကြနေကဘန်ကောက်မှာလူစုယုံဆန္ဒပြမှုကိုထိုင်းရဲတွေကမျက်ရည်ရိုတန်းငွေတွေရဘာကြီးတွေနဲ့ပစ်ခတ်တာကြောင့်ဆန္ဒပြသူ2ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဘရင်တိုင်းပြည်ထိုင်းနိုင်ငံအနေနဲ့လက်ရှိအထိအဆိုးဝါးဆုံးဗိုင်းရပ်စ်ကူးစက်ဖြစ်ပွားမှုနဲ့ရင်ဆိုင်နေရတာဖြစ်ပြီးတောက်ကြနေတရက်ထဲမှာလူပေါင်း 23,418 ဦးတနိဒာစံချိန်တင်ကူးဆက်ခဲ့ပါတယ်ထိုင်းနိုင်ငံကာကွယ်ဆေးထုံးနှံရေးစီမံကိန်းနှေးကွေးလေးဖြစ်နာနဲ့ကန့်သက်စည်းမျဉ်းတွေကြောင့်ဗန်နာရေးအထိနာနေတာတွေကဝင်ကြီးချုပ်ပရယုတ်ချန်ဝချအစိုးရအပေါ်နိုင်ငံရေးဖိအားလိုင်းတွေတိုးတက်တိုးကျရောက်လို့နေပါတယ်ဘန်ကောက်မြို့တော်ရဲ့အောင်ပွဲခံအဆောက်အုံဘေးကလမ်းစုံကြီးတစ်ခုမှာဆန္ဒပြသူတွေဟာလူစုယုံမှုတားမြစ်ချက်ကိုဖိစံစုယုံကြပြီး
ในตมารีสีบายดูข้าจงนี่รักกูพบยาเรนี่เนี่ยติดตีปูเอตุยกูมีโชจาวาเรสุยาต้องมาจาราจาวดีติดตีเรกูยังลุไม่ยาโรราบาเบฟาร์สเนี่ยสีบายสีแมนขันควบมาสุยาฮะพี่พี่มียามมีชีวิตสบีมีดมีสนับยาดูตัวกาต้องเลียเอ้อาชีเรสนับยาลูโอโกพยาวาเรปรายุชัชินนกทวดตัวบาสุเรสารันจิโกไกซาวิน สนับยาดูเรียฮะเสด็จเลียเรก้าปรายุเอโนซีที่ได้จับบุเล่จูบังเกจจับบาร์เองเยอรี่ฮะแต่สุจริตเนี่ยต้องมองคนในนารีโกจังไรกายันตาสีทับีสนับยาดูเรียแล้วจังโก้ไปสู้ทับีรอมเยี่ยยูจังเวรีราวาจีเรมีแต่ไปดูเนี่ยสนับยาดูเรโก้พิโอขึ้นจับบาร์เองอิงานเนี่ยปอดูเนกาเล่คู่พี่ป้ายามาเบสนับยาเวรีสินเนกจาราพี่บีเยอรี่ก้ามีแต่ไปดูเมียยูจังเวรีราวาจีเรเนี่ยพิคัดโล สนับยาดูโชกาเล่มิชูมิบันพี่อ้อยเนี่ยตอนวิชิตุเรโกเปลี่ยนเลยพี่เป้าจาวาเร่ลุงจงอินอาต้องสวยเรื่องสุดสวยแค่นี้อะไรเยริการอูเบรเนี่ยยี่ชิงกับลูกสาวน้าเวพี่เจลูกใครมาสวีมีอาบิดูเจมาอินเนี่ยเบกินลุงจงยี่กูอันเนี่ยมีพี่เสบอบิดูเรโกใจต้องพี่สวาเร่สนับยาลูเอาเทม่ากูเป็นนายเด็กกูสัตว์ทารุ่ยชีเร่สุเร่ที่จาร์เร่ตัดเร่ชีทาวาเร่ลูมิโรเย่พี่โรจีเก้ปังบีทรากาตันนี้ดาวดูโกเต้าจานิมาพี่วาเร่ ปัจจุบันสนับยาเวม้าพี่อ้อยเนี่ยเล่นเป้าเชิงและเดิมมาเป้าเกเรลุงเอสนับยาดูตัวมากรุณาไวรัสกุศลขนาดใหญ่ก็ตัวชี้จังปีนี้ตัวนี้ก็พบยาทาวาเร่ท่านนั่งมาลุงเอรีอุตส่าห์เนี่ยทำโมกรีสีลูกชาวมุจิปีกันนี้ก็สาดเต็มปอบเขียมาปีดูทางมังมีอาสวาป่าวเวลาจับีณท้องสลีมาอาณาเต็งเกเรเสื้ออุจิโจจีเก ปรายุทธ์เชียงหัวจะนกทวีดังสุสนับยาเวจีเรียพิบวากระบะไอ้ลูกชาวมัวท่านเป็นเสน่ห์ผิวเป็นเจ้าเลี้ยงกว่าดังสุลาบีกาลาเชียมีตัวนี้เรียอยู่สวยกว่าเชียบเชียบเป็นเขวาร์เรสนับยาดูต้องเลือกเทมเนฮาท่านนั้นสังอาเนติชามันนายเนต้องเวทีพิมพ์มุสเวจมิวจงเนพันสีที่อายุเด่นมุสเวสุขันจายาบาร์เรสมิจิมาตีบีเอนักสัญญาตรีนิโกตินเซปิกระบะสามยอดจิชุกเกจาร์เรปริตติอาลงกุเจจุทวีตินชิบาร์เรชิ